ဒီတစ်ခါကျွန်တော်တို့ကရှေ့မှာအားလုံးအလုပ်ဖြစ်နေပြီဆိုတော့ဒီ post မှတ်တပ်နဲ့လာခဲ့တဲ့ power run တွေကိုဘယ်လိုဖမ်းမလဲစဉ်းစားမယ်။အဲ့မှာကျွန်တော်နည်းနည်းလေးပြင်စရာရှိရဒီ power run တွေကိုကျွန်တော်တော့ဖြတ်လိုက်တော့မယ်။အဲ့တော့ quark စဲ UR နေပြီးတော့ဖမ်းတဲ့ power run တွေကိုအဲ့ဒီကောင်ကိုကျွန်တော်ဖြတ်ထားမယ်။ဒီကောင်ကို comment ခံထားမယ်။အဲ့ comment မယ်အားလုံးခံထားလိုက်ပါနော်။အဲ့တော့တတိယ power run ကိုကျွန်တော်တို့မပို့တော့ဘူးဆိုရင်တဘောပေါ့။အဲ့တတိယ power run ကိုကျွန်တော်မပို့တော့ဘူး။ဒီတရားပါတော့ဟောပြီလားမပို့တော့ဆိုအပေါ်မှာလည်းမယူဘူးပေါ့ကျွန်တော်တို့အဲ့ဒါကျွန်တော်တစ်ချက်ပြင်ရမယ်အချက်ဒီမှာလည်းမယူတော့ဘူးဒီ forums လည်းမယူတော့ဘူးဒီ forums လည်းမယူတော့ okay ကဲဘာလို့လဲဆိုတော့ကျွန်တော်ကပြန်လာရှိနေလို့ခဏမှမယူတရားနေနော်ပြီးရင်ကျွန်တော်ဒီမှာလာပြီးတော့နောက်တစ်ခုဖန်တီးအောင်မယ်ကျွန်တော်တွားချင်တာတွေမတွားခင် ISPO1 DRX ponder ဆိုတော့ responder 2ခေါ်ရ request နဲ့ respond တောင်းပြီးတော့အမှလာဖြည့်ထုတ်ပေးလိမ့်မယ်အဲ့တော့ကျွန်တော်တို့မှာရှိမြအားလုံး responder အောင်လမ်းပြောင်းမယ်ဟုတ်ပြီနော်အဲ့မှာဒီမှာဒီမှာမှကျွန်တော်ကဘာလဲဆို power run လမ်းထည့်ထားမယ်နော် power run ကဘာလဲဆိုတော့ဒီကနေလမ်းပေးမယ်တန်ဖို့ဒီကနေလမ်းပေးမှာဘာလဲဆိုတော့ ISP1 dia responder အောင်လမ်းခေါ်ပြီး request ရ respond ရပြီးတော့ကျွန်တော်လမ်းပေးမယ်တန်ဖို့က baptist sign လေးနဲ့ဟဲ့စာသားလေးလမ်းပေးမှာโอเค control z ဒီစာသားလေးနောက်မှတော့ကျွန်တော်အရှိရေးရေးနေရလို့အဲ့ request ရ response ရကိုအချိန်ချင်းဒီမှာလာလာရေးနေရဆက်စီအောင်နော်အဲ့တော့မှာ respond.anc ဆိုပြီးပါပြန်ပေးလိုက်အောင်လုပ်မယ်လေကျွန်တော်တို့ရဲ့ပြန်ပေးခြင်းတဲ့ data ဖြစ်တဲ့ power run ကိုနှံပေးလိုက် PAORIAN power run ရနော်အဲ့တော့ဒီကောင်လေးအတိုင်းပဲကျွန်တော်အားလုံးဖြတ်တော့မယ်ဖြတ်ပြီးတော့အပေါ်ကလိုပဲ request ရ response လာထည့်ထားမယ်ပြီးရင်ဒီမှာကျတော့သူ့ကိုပေးခြင်းတဲ့စာသားကျတော့ဒီစာသားလေးတည်တက်မယ်ကျွန်တော်ဟုတ်ပြီနော် control x ဒီမှာထည့်ပေးလိုက် what am အဲ့တော့မှာ respond.anc ဒီကောင်လေးဖြုတ်လိုက်တော့โอเคအဲ့လိုပဲကျွန်တော်ကဘောကတိုင်းပဲ copy ပြန်ကူးမယ် responder ပဲလမ်းခေါ်မယ်ဒီမှာလေပြီးမဲ့စာသားလေးကဒီ h1 tag လေးအဲ့တော့ h1 tag လေးကိုပဲ copy ကူးလားဒါလေးပဲအပြောင်းလဲရှိရအောင်ကျွန်တော်ကအချိန်ချင်းဟို response တွေရေးနေရအောင်နော်အဲ့တော့ဒီ about တွေဘာတွေကခဏလေးဒီကောင်ကတော့ကျွန်တော်လုံးဝဖြတ်ထားမယ်ဒီကောင်ကကျွန်တော်အခုအလုပ်လုပ်ရမှာမဟုတ်လို့နော်အဲ့တော့ဒီမှာတော့ကျွန်တော်လိုတဲ့အောက်ဆုံးတစ်ခုမှာတော့သူ့ကိုလည်း responder ကျွန်တော်တို့တစ်ချက်ခေါ်ထားမယ်ပြီးတော့ဒီ h1 tag အစားအစုံโอเคဒီမှာလည်းကျွန်တော်ဖြတ်ထားမယ်အင်းဟင်းရပြီ incredible အဲ့တော့မှကျွန်တော်ကစတော့မယ်အလုပ်စတော့မယ်ဘာလို့လုံးမှာလဲဆိုတော့ကျွန်တော်ကအဲ့ဒီမှာကျွန်တော်တို့ API မြင်းသော login လာခဲ့ရင်ဘယ်လိုဖမ်းမလဲဆိုတာစဉ်းစားရမယ် post matter ကမှာကြတော့ query parent အနေနဲ့လာမှာမဟုတ်ဘူး for you are from font value တွေ for you are encoded value တွေလာမှာဥပမာကျွန်တော်တို့က API မြင်းသော login ကို post matter နဲ့လာရယ်ပေါ့ဒီမှာကျွန်တော်တစ်ချက်ပြရမယ် post matter နဲ့ဒီမှာကျွန်တော်ဘာလို့လာခဲ့ဆိုတော့ API မြင်းသော login ကိုလာခဲ့ရင်ဘယ်လိုလုပ်လို့မလဲတူကကြတော့မှာ volume tag ကိုမိတ်ဆွေတို့တွားလိုက်ကျွန်တော် UX ဟို for encoded value လာထားလိုက်မယ်เนาะ you are an encoded value အမှကျွန်တော် email ရယ် password ရယ်လမ်းပို့မယ် email ရယ် password password လမ်းပို့မယ် email ရကြတော့ကျွန်တော် y4@gmail.com password ကြတော့ကျွန်တော်တင်းတောင်းပဲပို့ထားမယ်ဟုတ်ပြီလားအဲ့တော့ကျွန်တော် send လို့လုပ်လိုက်ရင်ဘာအဖြစ်မှမရဘူးပြန်လာတန်တယ်ဘာဖြစ်လို့လဲဒီမှာတန်ဖို့ကျွန်တော်ဘာမှမပြီးထားလို့เนาะအဲ့တော့မှလာပြီး miss you API ချင်း crash ဖြစ်သွားတယ်အခုကျွန်တော်ဆိုကျွန်တော်ပြန် save ပြန် run ထားမယ်အခုကျွန်တော်ကဘာလုပ်တော့မလဲဆိုတော့အဲ့ဒီမှာတော့လာခဲ့ရင်ကျွန်တော်တို့ API မြင်းသော login ကို post matter နဲ့လာခဲ့ရင်ဒီမှာတော့ API မြင်းသော login ကိုဘာလို့ဆက်မှန်းလား okay API မြင်းသော login ကို post matter နဲ့လာခဲ့ရင် email နဲ့ password email wifi@gmail.com password 123ကို hey phone you are an encoded value တွေဖြစ်လာလိမ့်မယ်အရင်ကလို့ကျွန်တော်တို့ power run တွေမဟုတ်ဘူး gamma တက်နေတော့လို့နော်အဲ့တော့ phone you are an encoded value ကိုမှကျွန်တော်ဒီမှာအလုပ်နှမ်းလုပ်အောင်ပါ okay let's do that okay ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ကဒီ power run ကိုဖြတ်ထားအောင်ပြန်တော့ကျွန်တော် power run ဖြတ်ပါမယ်ပြန်ရတာအဲ့ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ iq.request.on ဆိုပြီးတော့ data ဆက်ရလာတာ ਨੇ data ဆက်ရလာတာဆိုကျွန်တော်ဒီဘက်ကနေပြီးတော့data လမ်းပို့မှာ email ရဲ့ password ရဲ့ email ရဲ့ password မှာမဟုတ်နောက်ပိုင်းကျရင်ကျွန်တော်တို့ form data တွေအနေနဲ့နောက်ပိုင်းပါလာအောင်မောင်းတက်ပုံတွေ file တွေပါပို့အောင်မှာ file size အကြီးကြီးပို့မှာပေါ့အဲ့ file size အကြီးကြီးတွေစပို့တာဆက်ပြီးတော့အဆုံးတက်သွားမှာဒီကျွန်တော်တို့ဒီ client ကနေပြီးတော့လမ်းပြီးပို့လိုက်တဲ့ request ကအဆုံးတက်မှာအဲ့ကြမှာကျွန်တော်တို့က request form တွေ response ပြန်ပေးရမှာဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီ request ကစတင်ပြီးတော့လာလာနေ request.on data စပေးတာ ਨੇ ဒါ client ကနေပြီးတော့ client ဆိုတာဒီလောလောဆယ်တော့ဒါပေါ့ postman ပေါ့နောက်ပိုင်းကျွန်တော် angular js ဖြစ်မယ် android application ဖြစ်မယ် window application ဖြစ်မယ် အခြား web server ပဲကျွန်တော်တို့ web server ကိုလာပြီးတော့ server ချင်း server ချင်းခါနဲ့အဲကျွန်တော်တို့ဟိုတက်ပြီးတော့ request လုပ်တာ http request ဖြစ်မယ်နော်အဲ့တော့ကျွန်တော်ကအဲ့ကောင်ကိုကျွန်တော် response ပြန်မပေးခင်သူပေးလိုက်တဲ့ request တွေအားလုံးကိုကျွန်တော်လှမ်းဖမ်းရမယ် lower level request ကတိတိလေးတွေနောက်ပိုင်းတက်ဖို့ file တွေပါပါလာမယ်နော် request က email နဲ့ password ပဲအဲ့တော့ data လာပြီလားကြည့်မယ်လာရင်အဲ့ဒီ data ကိုယူပြီးတော့ကျွန်တော်တို့က၎င်း data ကိုကျွန်တော်ရဲ့ local variable တစ်ခုဖြစ်တဲ့ body ထဲမှာ
join ထားလိုက်မယ် join ဆိုတာအဖမ်းမလုပ်တဲ့တဘောပေါ့အဖမ်းမလုပ်လို့မလို့ဆိုတော့ body one body plus equal ဆိုပြီး data ကိုအဖမ်းမလုပ်တာမယ်အဲ့ဒါ data မပြီးမချင်းသူစပြီး request လုပ်တာနဲ့သူ data တွေပို့လိမ့်မယ်ကျွန်တော်တို့ဟို url encoded data တွေအဲ့ data တွေစာပြရရလာတယ်မပြီးမချင်းကျွန်တော်တို့ယူနေမယ်ယူပြီးတော့သူ chat မလေးနဲ့လာအောင်တပြုံလည်းမလာအောင်ဘိုင်2024ဘိုင်နောက်ထပ်2024ဘိုင်ဆိုအဲ့ chat လေးအားလုံးပေါင်းထည့်ရတယ် body တွေကိုနော်ပြန်ကြောင်းအားလုံးပြီးွားလို့ request on app data အဆုံးတက်သွားပြီဆိုသူ request အဆုံးတက်ပြီဆိုကျွန်တော်တို့ response ပြန်ပေးတော့မယ်အဲ့တော့ဝင်စာကွင်းပိတ်နဲ့ anonymous function error function ကြိုက်တာပေါ့သူ့မှာကျွန်တော်တို့မလုပ်လဲဆိုတော့ data response ပြန် console log လောက်လိုက်မယ်သူပေးလိုက်တဲ့ data တွေအားလုံး consy console log သူပေးလိုက်တဲ့ data အားလုံးကဒီမှာအများနဲ့မပြည့်စုံသေးဘူးเนาะနောက်ဆုံးတစ်ဖြည်းဖြည်းချင်းထည့်နေရတာပေါ်ရတယ်သူကချက်ချင်းမပြည့်သွားဘူးပေါ့ data တင်းရင်တော့ချက်ချင်းပြည့်တာပေါ့များရင်ကြာကြီးဆောင်အောင်ပါအဲ့ဒါဆောင်ပြီးလို့ပြီးသွားမှကျွန်တော်တို့ကဒီ app နဲ့ကျွန်တော်လမ်းခေါ်ပြီးတော့အဲ့ body ကိုဖြည့်ထုတ်ပေးမယ်အဖြည့်ထုတ်တဲ့ဆိုတာ to see response ပြန်မပေးသေးဘူးအခုကျွန်တော် response ပြန်ပေးခြင်းလဲ response.endapp လို့ပြန်ပေးလို့ရတာနော် response.app ဆိုဘာမှမလုပ်ဘဲပြန်ရက်ထားလိုက်နော်အဲ့တော့အခုတစ်ခါကျွန်တော် request လုပ်လိုက်တာ ਨੇ ဒီ body data ကိုသူယူမယ်ယူပြီးတော့အဲ့ body data ကိုအဆုံးတက်မှာအဖြည့်ထုတ်ပေးပြီးတော့ response ကိုအန်လိုက်လိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်က control s တစ်ချိန်ထပ်စီမယ်ပြီးရင်နောက်တစ်ခါဆန်ဆိုပြီးတစ်ချက်နှိမ့်ချလိုက်မယ်။ဒါဆိုမိတ်ဆွေမျိုးရဲ့ driver ကလည်း power run ရဲ့ path name ကိုယူလို့မရဘူးဖြစ်နေတယ်။ power run ရဲ့ path name ကိုတော့ကျွန်တော်ယူလို့ရဖို့လိုတယ်။အဲ့ဒါကျွန်တော်က power run command ခံလိုက်လို့ okay နောက်ချိန်ကျွန်တော် save ပြန် run ထားပြီ။ပြန် run ထားပြီးတော့ကျွန်တော်ကနံပိုးကြည့်တယ်။ဒါဆိုနောက်မိတ်ဆွေကြည့်လိုက်။ email wifi gmail wifi app gmail.com password 123133လေ။တွေ့မလား။ပြန်ရည်လာအောင်ကျွန်တော်ရဲ့ header ကဒီ body ကလာတာเนาะအဲ့ body ကတော့လာတဲ့ data encode လုပ်ထားတဲ့ data ဖြစ်နေတယ်ကျွန်တော်တို့မှာ decode လုပ်ရခက်တယ်တပြုံကြီးလာတယ်အဲ့ဒီပြုံကြီးကိုကျွန်တော် decode အလွယ်တကူလုပ်ချင်တယ်เนาะကျွန်တော်သုံးလို့ရတဲ့ library တစ်ခုရှိတယ် lab query string qx iqii require query query string string ဘာလို့ query string မပြအောင် string string query string ဆိုပြီးတော့ကျွန်တော်အဲ့ query string ကိုသုံးပြီး parsing လုပ်မယ်ဒီ boy data เนาะအဲ့တော့လာပြီးတော့ကျွန်တော်တို့ကဖြည့်မထုတ်ခင်မှာled lab query equal ဆိုပြီးတော့ qs.parsing ဆိုပြီးတော့ကျွန်တော်ကဘာလို့လဲဆိုတော့ beauty one body ကို parsing လုပ်လိုက်မယ်ပြီးအဲ့ parsing လုပ်လို့ရလာတဲ့တန်ဖိုးကိုကျွန်တော် console.log ဆိုပြီးတော့ query ကိုဖြည့်ထုတ်ကြည့်မယ်ဘာရလာမလဲเนาะအဲ့တော့ save လိုက်မယ် save ပြီးတော့ကျွန်တော်ကမှ terminal ရတဲ့ချက်ပြန်ပြီးတော့ control x save ထားတယ် require မှာနဲ့ကျွန်တော်အမားလေလို့ requiri require နော်အဲ့တော့ဒီခေါက်ရသွားပြီကျွန်တော်ရသွားပြီဆိုနောက်ခေါက်ပြန်ပို့ကြည့်မယ် sam ဆိုပြီးတစ်ချက်နှိပ်လိုက်ကြည့်လိုက် email ရဲ့ password ရဲ့သူ့လိုလို object ဖြစ်ခွဲထုတ်သွားတယ်အဲ့တော့ကျွန်တော်တို့လွယ်သွားပြီ email ပဲလိုချင်ကျွန်တော်ကလာပြီးတော့ console.log ဆိုပြီးတော့email က comma ခံပြီးတော့ကျွန်တော်တို့ရဲ့ query.email ဆိုပြီးကျွန်တော်လမ်းယူပြီးရင်ကျွန်တော် password က password ဒီ password ကစပီဘာခံ comma ခံပြီးရင် query.psswpsswr password အဲ့ဒီကောက်ကျွန်တော် save လိုက်ပြီဒီဘက်ကနေလှမ်းပို့လိုက်မယ်ဆိုကြည့်လိုက် email က wifi@gmail.com password 123133ဆိုပြီး query string ကိုရလိုက်မယ် okay ဒီတက္ကသိုလ်ကတော့ကျွန်တော်ဒီမှာရက်မယ်မရက်ခင်ကျွန်တော်ပါလို့မလဲဆိုတော့အရင်ဆုံးဒီတက္ကသိုလ်ကဒီပြီးသွားတာမယ်ဆိုရင်တခြားလေ့လာလို့ရအောင်ကျွန်တော်git မှာ git status ဆိုပြီးတော့ stdio status ဆိုပြီးပြန်တင်ပေးရမယ် modify လုပ်လိုက်တဲ့ file ကိုထည့်မယ် commit ဆိုပြီးတော့ဒီတစ်ခါကကျွန်တော်တို့ကဘာလုပ်တာလဲဆိုတော့ post query param post query param တွေကို post query getdig getting post ပါလဲဆိုတော့url encoded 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 value လို့နော် UI encode value လို့ရရပြောင်းနော်ပြီးတော့ git post ဆိုပြီးပေါ်တင်လိုက်တော့မယ် okay git post ဆိုတင်လိုက်တော့ခဏစောင့်နေရပါတယ်နော်အဲ့ဒါဒီမိတ်ဆွေတို့တွားချင်တွေ့လိမ့်မယ်တွားချင်တွေ့မယ်ဆိုတော့ကျွန်တော်ချက်ကြည့်ပြမယ်ဒီမိတ်ဆွေတို့နောက်တော့ကျွန်တော်မကြည့်ပြတော့ဘူးနော်အခုကျွန်တော်မှာ reload ပြန်လုပ်လိုက်မယ် media server ကို reload ပြန်လုပ်လိုက်မယ်ဆိုရင် index.jsp ကို js ကိုတွေ့လိမ့်မယ်နောက်ကမိတ်ဆွေတို့ဘာကြည့်ဆို history ကိုတစ်ချက်ကြည့်ကြည့်လို့ရတယ် history ကိုတစ်ချက်ကြည့်ချင်ပါလားဆိုတော့ဒါကျွန်တော်ဆက်စချင်းတင်တဲ့ file ကအောက်ဆုံးဝ file အဲ့မှာမိတ်ဆွေကြည့်လိုက်ရင် responder.write responder.write တွေအကုန်တွေ့ရတော့မလားအဲ့တန်ဖိုးတွေဒါ default အဲ့အဲ့ကနေတော့အပြောင်းလဲကျွန်တော်ဘာလုပ်လိုက်လဲဆိုတော့ port 3000တွေပါတယ်အရင်တော့အပြောင်းလဲလုပ်ထားတယ်ပြီးတော့ရပါတယ်အဲ့တော့နောက်ထပ်အပြောင်းလဲကြတော့ကျွန်တော်ဘာလုပ်လိုက်လဲဒီခုတင်ကန်းတာအတက်မှာနောက်ထပ်တင်ကန်းတာမှာနောက်ထပ်တင်ကန်းတာမှာကြည့်လိုက်ကျွန်တော်ဖြတ်ပြစ်တဲ့ဟာတွေဒါတွေဖြတ်ပြစ်တာအကုန်လုံးအနေရောင်းอ่ะအဲ့ဒါဆိုကျွန်တော်အတက်ပေါ်တဲ့ဟာတွေအားလုံးက request require respond responder and param ပြီးတော့ကျွန်တော်ဘာတွေပါထည့်လိုက်လဲဆိုတော့ဒီ post မှတ်တမ်းမှာဒါတွေအပြောင်းပြတဲ့ကြည့်
body body ya asain ni atet de le na aniya ahaw ni da ahaw ni jaw phyat lite de kaung ni kaung ni ya atet de okay a lo naw de ngan ma mai sui da twei.